ငလင်းတန်းကြောင့်မအိုပင်တက္ကသိုလ်မှယာယီရွှေ့ဆိုင်ခဲ့တဲ့အဝေးတင်တင်နန်းဘွယ်နှင်းသဘင်အခမ်းအနားနဲ့နေတင်နန်းနောက်ဆက်တွဲဆောင်မွေးပြန်လည်ကျင်းပမဲ့ရက်တွေကိုစွန်9ရက်မှာမအိုပင်တက္ကသိုလ်တက်ဆိုင်ရာဌာနတွေကကြေညာပါတယ်။မအိုပင်တက္ကသိုလ်အဝေးတင်တင်နန်းရဲ့ကျင်းပဖို့ကြံရှိတဲ့ဘွယ်နှင်းသဘင်အခမ်းအနားကိုစွန်14ရက်မှာအစမ်းလေးကျင့်ပွဲနဲ့စွန်15ရက်နဲ့16ရက်နေ့တွေမှာဘွယ်နှင်းသဘင်အခမ်းအနားတွေပြန်လည်ကျင်းပမယ်လို့မအိုပင်တက္ကသိုလ်အဝေးတင်ဌာနကကြေညာပါတယ်။အလားတူမအိုပင်တက္ကသိုလ်နေတင်နှံ2022-23ပညာသင်နှစ်ပထမနှစ်2020ခုနှစ်အောင်သင်တန်းမှာကြာရှုံးခဲ့တဲ့ဘာသာရပ်တွေရဲ့နောက်ဆက်တွဲဆောင်မွေးပွဲကိုဇွန်12ရက်ကနေ18ရက်အထိပြန်လည်ဖြေဆိုရမှာဖြစ်ကြောင်းမအိုပင်တက္ကသိုလ်ဆောင်မွေးပွဲနဲ့ဖွင့်နှင်းသဘင်ဌာနကကြေညာပါတယ်။ဇွန်9ရက်မှာမအိုပင်မြို့မှာငလင်းလှုပ်ခတ်မှု5ကြိမ်ဖြစ်ပွားခဲ့ပြီးဒီငလင်းလှုပ်ခတ်မှုတွေကြောင့်မအိုပင်မြို့မှာရှိတဲ့တမိုင်းဝင်ရွှေဖုံးမြင့်စီတီတော်ရဲ့ထီးတော်ထိခိုက်ခဲ့ပြီးစိန်ဖူးတော်မြေခခဲ့ကြောင်းအစောပိုင်းစီတီတော်အနီးမှာရှိတဲ့မိုးကုတ်ဝိပဒနာဓမ္မရိပ်သာရဲ့အရှိန်ကျမ်းမှာအဆောက်အဦးပြိုကျခဲ့ကြောင်းအဲ့ဒီလိုပြိုကျခဲ့မှုဖြစ်စဉ်အတွင်းသီလရှင်ဆရာလေးတစ်ပါးနဲ့အမျိုးသမီးယောဂီတဦးသေဆုံးသွားခဲ့ကြောင်းမဟုတ်ဝင်မြို့မှာရှိတဲ့ဓမ္မယုံရွှေကျင်ကျောင်းတိုက်မှာလည်းမဟုတ်ဦးပြိုကျတာကျောင်းတိုက်မှာရှိတဲ့ဓမ္မယုံတိမ်တွေအကွဲပြက်စီမှုဖြစ်ပွားခဲ့ကြောင်းမိုးပင်တက္ကသိုလ်ရဲ့ဘွယ်နှင်းသဘင်ခမ်းမအဆောက်အဦးရဲ့အရှိတ်ဘက်ချမ်းကအုတ်နီယံတွေပြိုကျခဲ့ပြီးအဆောက်အဦးမှာလည်းကွဲအပ်မှုတွေဖြစ်ပွားခဲ့တယ်လို့သိရပါဗျ။ဒီအတွက်မိုးပင်တက္ကသိုလ်မှာကျင်းပဖို့ကြံတဲ့အဝေးတင်တင်နန်းဘွယ်နှင်းသဘင်အခမ်းအနားနဲ့နေ့တင်နန်းနောက်ဆက်တွဲဆောင်မွေးပွဲကိုယာယီရွှေဆိုင်ခဲ့ကြောင်းမိုးပင်တက္ကသိုလ်သက်ဆိုင်ရာဌာနတွေကကြေညာပါဗျ။မိုးပင်တက္ကသိုလ်အဝေးတင်တင်နန်းပထမအကြိမ်ဖွင့်နေတဲ့ပင်အခမ်းအနားကိုဇွန်1ရက်ကနေဇွန်17ရက်အထိကျင်းပဖို့ရာထားခဲ့ပေမဲ့ငလင်တန်းကြောင့်ဇွန်1ရက်ကနေ9ရက်အထိသာကျင်းပပြီးတဲ့နောက်ယာယီရွှေ့ဆိုင်ခဲ့ကအခုအခါပြန်လည်ကျင်းပမယ်လို့သိရပါဗျ။